Talking to la. Tina kana lo ka tami kana ka. Andi ro tami mama phyu phyu ngaya lo lai lo. အဝိစားတွေမှားထားတာသမီးတို့စီမှာနော်အဲ့ဒါဒီမှာပတ်စံလွှဲထားပြီးတဲ့လာသွားယူလဲဆိုတော့သမီးကလာယူတာသူကအားပြောပါဟုတ်လား30ဘိုးကြီးတောင်မှားထားတာဟုတ်မဟုတ်ဘူးအားသူရေမုံမှားနေလို့ဒါဥအောင်တို့တော်ခင်တို့ဟုတ်တယ်မလားအုံးလက်ကောက်ရွာဝင်ချင်းသားလေးကအိမ်နဲ့ဟုတ်တယ်မလားဖြူဖြူနဲ့အဲ့ဒါဘိုးတဲ့ဖြူငယ်တော့ဟိုအင်ကြီးမှားထားလို့လာဖို့ရတယ်မဟုတ်ဘူးလို့အဲ့လိုလည်းမှားဘူးမှားပါဘူးဖုန်းဆက်သွယ်လိုက်ရတယ်သူလို့နေရအဝေးမှာမလားတရုတ်ပြည်မှာမလားဟုတ်တယ်တရုတ်ပြည်ဟုတ်နေမမဖြူဖြူငယ်နဲ့ညီမနဲ့ရောက်အိမ်မှာမလားအဲ့ဒီမှာသမီးတို့အင်ကြီးတရားတော့သူ့ဖုန်းနံပါတ်ပါလားဟမ်သူ့ဖုန်းနံပါတ်အကောက်တွေပါတယ်ဟုတ်အဲ့ဒီမှာသမီးတို့အင်ကြီးတရားအကုန်ပို့ခဲ့ပြီးပြီအဲ့ဒီတရုတ်ပြည်ကိုတင်ပို့ပြီးပြီနော်အာဒီမှာပတ်စံလွှဲထားရဲဆိုတော့လာယူခိုင်းတော့သမီးကလာယူတာအဲ့လိုဆွဆွဆက်ဆက်တွေလည်းဟုတ်ဘူးဟိုဟာတွေကဟုတ်တယ်အယိုးကန်နေဟုတ်အေးသမီးကအိမ်မှာဟိုမမတင်ပြီးတော့ပို့လိုက်ပြီလေအေးမပို့တော့တော့ဘာကြီးတော့မကြည့်ဘူးနော်ဒါဦးလေးဦးအောင်တို့ပေါ့နော်မပို့တော့သမီးကအိမ်မှာဟိုဘက်မှာတော့မပို့လိုက်ပြီဒီကိုပတ်စံလွှဲထားပြီးလာယူလဲဆိုသမီးကလာယူတာဟုတ်ဒီလိုမပို့တာမသိဘူးဟုတ်ကဲ့ဟုတ်ဘာကြီးသမီးကလည်းဘာကြီးတို့ပြောမှလုပ်ရဲတာဟုတ်မပြောပဲမလုပ်ရဲဘူးနော်မျိုးကြတော့ဒါပေမဲ့သမီးလေးတွေကိုဖုန်းဆက်ပြီးတော့မေးကြည့်လိုက်အောင်လေသမီးကဒါသူတို့အိမ်မှာတရုတ်ပြည်ဘက်ကိုအင်ဂျီတီယာကုန်ပို့လိုက်ပြီး30ကိုဒီမှာလွှဲထားလာယူလဲဆိုတော့သမီးကလာယူလိုက်တာပတ်စံလည်းမလွှဲဘူးပတ်စံလည်းမလွှဲဘူးအင်ကြီးလေးတမီးတို့ဟုတ်လားဟုတ်ရခိုင်ဘက်ကနေလာတာဝေးဆိုတော့လေနော်ဘယ်လာတာနော်ဟုတ်ကဲ့ဟုတ်တို့ပါပဲလာခဲ့ဟုတ်ကဲ့အဲ့ဆိုတော့မပေးလိုက်ဘူးပေါ့ဟုတ်တယ်မပေးလို့ကြည့်လည်းမရှိတစ်ချက်မှလည်းမရှိဘူးတစ်ချက်မှလည်းမရှိဘူးတမီးကအဲ့မှာတင်လိုက်တာတစ်လားလောက်ရှိပြီအမေတို့စီမှာလွှဲထားလိုက်ပြီတဲ့အဖေတို့စီမှာလွှဲထားတွားယူဆိုတော့တမီးကလာယူလိုက်တာတို့ကလည်းခုဒီမဲ့အဲ့ဒါလွှဲလည်းမလွှဲဘူးကရှိတာနဲ့ဘာကြီးတို့အိမ်လုံးနေတာဟုတ်လားတမီးကတော့ကြားပြီလားကြားသေးဘူးမကြားသေးဘူးအေးအဆင်ဘယ်လိုလုပ်မှာတော့တမီးကလည်းအင်ဂျီကတင်ပိုးလိုက်ပြီလေတမီးအဲ့ဒီအင်ဂျီဆိုင်ဖွင့်လာတာဆို तू ကကြိုက်လို့ဆိုပြီးတော့မှ30ဘိုးကြီးတောင်မှာတာပီစီကိုမတက်နိုင်ဘူးမတက်နိုင်ဘူးမပေးလိုက်ပေါ့ဟုတ်တယ်လीဘာကုန်းလင်းတော့ပဲအန်တီဦးလေးကမပေးလောက်ဆိုအန်တီကပေးလိုက်မှာလားပေးတယ်တို့ကချိလို့ပြရပါအရိုးခံနေဒီတော့လိုက်ရောရောက်တော့တကယ်မပေးလိုက်ဘူးပေါ့ဟုတ်လားအခုချိန်မှာအဝေးကသားသမီးလေးတွေကနော်သမီးလေးတွေကလက်ဆောင်ပစ္စည်းလေးပေးလိုက်မယ်ဆိုရင်ရောလက်ခံပါလားလက်ခံနေဦးလေးကစောစောကျွန်တော်ပတ်စံကျွန်တော်မပေးလိုက်ဘူးတဲ့သားသမီးတွေကကိုယ်တကားကိုနားထောင်လို့ဖေးရနေပြီးသမီးတွေကိုပြောလိုက်ရင်ဒီတကားဆိုဒီတကားပဲနားထောင်တာဟုတ်ကဲ့နော်ပို့တဲ့တကားတွေမပြောတတ်ဘူးဟုတ်ကဲ့ဒီလည်းမပြောတတ်ဘူးဒီလည်းမပြောတတ်ဘူးဟုတ်အဲ့ဒါကြောင့်မို့လို့စောစောကျွန်တော်မပေးလိုက်ဘူးတဲ့အမအခုသမီးလေးကလက်ဆောင်ပစ္စည်းထည့်ပေးလိုက်တယ်ဆိုယူမှာပေါ့ယူရလေလက်ခံလိုက်ပါဦး surprise တဲ့ရှီရတဲ့သမီးလေးလက်ခုပ်လေးတီးပလိုက်ပါဦးငွေသား30တောင်ကြောလိုက်တာတီးပါတယ်ဟုတ်ကဲ့ပါအန်တီရောဦးလေးရောလက်ခံလိုက်ပါဦးအန်တီရင်းနှီးခန်းစားချက်လေးပြောပြပါဦးရှီရတဲ့သမီးလေးကနော်သူတို့ရဲ့လစာရွှေနေစာလေးနဲ့ညီမ2ယောက်ပေါ့နော်ညီမ2ယောက်ကနေပြီးတော့သူတို့ရဲ့လစာရွှေနေစာလေးနဲ့ငွေသား30တောင်ကြောလိုက်တာဟုတ်ကဲ့အန်တီရင်းနှီးခန်းစားချက်လေးပြောပြပါဦးမပြောတတ်ဘူးပြောလာအောင်လေမမွေးနေ့တိတ်ကောပါတယ်မုံပေါက်လေးရောပါတယ်အမေတို့စားဖို့မုတ်တွေလည်းဝယ်ထည့်ပေးလိုက်တယ်ကိတ်လေးရောလုပ်ပေးလိုက်တယ်ရင်းနှီးခန်းစားချက်လေးပြောပြပါအောင်ရင်းနှီးခန်းစားချက်ကတော့ဦးလေးပြောပြမယ်ဟုတ်ဦးလေးသမီးတွေကညှောက်သလုံးကတော့ရွေးရောက်လို့ချိန်တန်းနေကုန်ဖေးရဒီစကားပြောခွန်းတော်လိုက်လို့ချင်းဒီစကားတခွန်းမဲ့သူတို့ကဒီလိုပဲလက်ခံတယ်ဟုတ်ကဲ့ဟုတ်ဦးလီပါရင်မတက်ဦးလေးတို့ကလည်းရိုးခံနေဆိုတော့မတက်ဘူးဟုတ်ကဲ့ဟုတ်ခုလိုမျိုးလာပြီးတော့ပြောရဲဆိုတော့ဦးလေးတို့စိတ်ထဲမှာတမျိုးဖြစ်တယ်အခုလင်းပြောပြတော့ဟုတ်ကဲ့ပါဟုတ်လင်းပြောပြဒီနေ့ကခန်းစားချက်လေးပြောပြပါအောင်အဝေးကသမီးလေးတွေကဒီမှာတော့သူ့ကိုကြောလိုက်တာလေအန်တီရဲ့ရင်ထဲစကားတန်လေးလဲကြားချင်မှာပဲလေတော့ပြောလိုက်ပါအောင်အန်တီဝင်တာပါရဲ့အဝေးကသမီးလေး2ယောက်ကနော်တန်စီဟုတ်လားတန်ထွေးတန်ထွေးဟုတ်တယ်နော်အဝေးကသမီးလေး2ယောက်ကအမှားစကားလေးပါလိုက်သေးတယ်ရှီရတဲ့ဖေဖေနဲ့မမေတဲ့အခုသမီးတို့လှုပ်ပေးလိုက်တာလေးကိုပြောမယ်လို့လဲထင်ပါတယ်နော်တဲ့ပြောပါတယ်ကျမကြီးလည်းအထူး
ဂယုဆိုင်ပါလို့သမီးတို့ညီမနှစ်ယောက်ကဆူတောင်းပေးလိုက်ပါတယ်နော်တဲ့အမြန်ဆုံးပြန်လာမှာမို့တဲ့နော်ကျမတက်ရှိစွာနဲ့နော်စောင့်နေပါဆိုပြီးအဲ့လိုလေးလည်းပြောလိုက်သေးတယ်နော်ဒါသူတို့ရဲ့လစာရွှေနေစာလေးနဲ့မမတန်းတန်းထွေးနဲ့နော်မမဖြူဖြူငယ်ကနေပြီးတော့နော်ကြောလိုက်တာညီမနှစ်ယောက်ပေါင်းပြီးတော့နော်ဦးလေးရောတရုတ်ပြည်မှာရောက်နေတဲ့သမီးလေးနှစ်ယောက်ကိုဗာလေးပြောချင်သေးလေဟောငါသမီးတွေကျမပါလိချမ်းသာပါလိဒီကမကတိုးတက်ပါလိအဲ့ဒါမျိုးလေးပဲပြောချင်ဟုတ်ကဲ့ပါဟုတ်အန်တီရောအဝေးကသမီးလေးနှစ်ယောက်ကိုဗာလေးပြောချင်သေးလေကျမပါလိချမ်းသာပါလိချမ်းသာပါလိအဲ့ဒါပဲပြောတော့မှလားသမီးလေးကိုပြောလိုက်ပါဦးဆိုတယ်ငါပြောတတ်တာမဟုတ်ပြောတတ်ဘူးဒါပေမဲ့ပြောလားသမီးလေးကခုလိုမျိုးလေးကြောလိုက်တော့ပြောလားပြောပါတယ်ဟာလေအချင်းတော်ကြောင့်မင်္ဂလာတရားလေးပြေဝမယ်လေ